ကချင်ပြည်နယ်မြစ်ကြီးနားမြို့မန်ခင်ရက်ွက်ရှိအထက်ကမန်ခင်ကျောင်းမိလောင်မှုဖြစ်ပွားခဲ့ပြီးတဲ့နောက်ကျောင်းတက်သူမရှိသလိုမိလောင်မှုဟာရှုံ့မီဖြစ်နိုင်တယ်လို့မြို့ခံတွေကပြောပါတယ်။ဇွန်လ15ရက်နေ့မနက်အစောပိုင်း2နာရီကျော်အချိန်ကအထက်ကမန်ခင်ကျောင်းဝင်းအတွင်းရှိကျောင်းဆောင်ကြီးတစ်ဆောင်လုံးကြီးပါမိလောင်သွားခဲ့တာဖြစ်တယ်လို့လုံချုံရဲ့အယအမိမဖော်လို့တဲ့မန်ခင်ရက်ွက်လေကျောင်းသားမိဘတယောက်ကပြောပါတယ်။ဒီမီးလောင်မှုကြောင့်နှစ်ထပ်ကျောင်းဆောင်တစ်ဆောင်လုံးမီးလောင်သွားပြီးကျောင်းအတွင်းရှိကျောင်းသုံးပစ္စည်းတွေဇပွဲနဲ့ထိုင်ခုံတွေအားလုံးမီးလောင်သွားတာဖြစ်တယ်လို့ရက်ွက်အတွင်းနေထိုင်သူတွေကပြောပါရယ်အခုမီးလောင်မှုဖြစ်ပွားခဲ့တဲ့မန်ခင်ကျောင်းကကချင်ပြည်နယ်အတွင်းရှိတမန်းဝင်ကျောင်းတစ်ကျောင်းဖြစ်ပြီးဘိုးချုပ်အောင်ဆန်းရဲ့1946ခုနှစ်ကချင်ပြည်နယ်အတွင်းခရီးစဉ်မှာကချင်တိုင်းရင်းသားခေါင်းဆောင်တွေနဲ့တွေ့ဆုံခဲ့တဲ့နေရာလည်းဖြစ်ပါရယ်မီးလောင်မှုဖြစ်ပွားပြီးနောက်ဒီနေ့အချိန်ထိမေမိဘကမှကလေးတွေကိုကြောင်းမပုတ်ရဲကြဘူးလို့လဲရက်ွက်နေပြည်သူတွေကပြောပါတယ်။ကြောင်းတာမိဘတချို့ကတော့မန်ခင်ကြောင်းရောက်ဖွင့်နေတဲ့အတွက်အဖွဲစီတစ်ခုခုကရှို့သွားတာဖြစ်နိုင်တယ်လို့လဲခံမှန်ပြောဆိုနေကြပါတယ်။ဇွန်လ16ရက်နေ့အထိတော့ဘယ်အဖွဲစီကဘာအကြောင်းကြောင့်ရှို့သွားတယ်ဆိုတာထုတ်ပြန်ထားတာမျိုးမတွေ့ရသေးပါဘူး။မန်ခင်အထက်တန်းကြောင်းဝင်းအတွင်းကကြောင်းဆောင်မီးလောင်မှုနဲ့ပတ်သက်ပြီးမြို့နယ်မိသက်ဦးစီးဌာနနဲ့မန်ခင်ရက်ွက်အုတ်ချုပ်ရေးယုံကိုဖုန်းနဲ့ဆက်တွေ့ခဲ့ပေမဲ့ဆက်တွေ့လို့မရခဲ့ပါဘူး။